아야 글로스 피데 라이브 글로스 피데스로 바타디 야오 다바 시레 아스나 야케레 헤비 센 소인레 도로리 우니데 도로리 까오네 어 다카마 미야고 저노 마타고 야 쳇데레 야네 짜이케레 니 야오 데이메 가르모 다케오 3리 가로 지케레 가 아우 마타네 아우 드라마 가이레 카 저로 다케오 마타예 미롱 데마 묘 비로 투예 팔로 보마 묘 비 코바 칸사 비 요 넷 와레 보 도로 까오네 ตุ๊เสียอารมณ์မျိုးအချိန်ညာလေးရခဲ့တယ်ဘောနော်သူ့ပုံစံကြည့်ပြီးတော့သူ့ရည်ရအောင်ဟင်ယူရတဲ့သူအရင်ကောင်းတယ်မထက်စိတ်ထားကောင်းတယ်ဖြူစင်းတယ်အဲ့ဒါကျွန်တော်တည်ပါလို့မထက်ရုပ်ကိုကြည့်ကြည့်လေးစက်စမွေးရပါလေလူတယောက်ကစိတ်တက်သူ့အတွင်းစိတ်ရင်းခံသည်ကောင်းလို့သူ့မျက်နှာမှာပေါ်လို့လူသည်ရှစ်တာအဲ့ဒါညင်လို့မရအောင်ကျွန်တော်ချက်တယ်မထက်ကိုကျွန်တော်မထက်ကိုရချက်တယ်မထက်မျ
ကျွန်တော်ပြထပါဘူးကျွန်တော်တင်တယ်တင်တယ်ဆိုတော့ဘာကြောင့်တင်တယ်လဲကျွန်တော်မိသားစုမရှိဘူးကျွန်တော်မယဉ်ဖွင့်ပါမရှိတဲ့အတွက်ကျွန်တော်ကကျွန်တော်တင်တယ်တင်ပြီးတော့ကျွန်တော်အဲ့ဒီမှာပါတဲ့စားလေးတွေကျွန်တော်ဖတ်တယ်အာယူတယ်တချို့ကျွန်တော်ပြောရင်ကျွန်တော်အားအဖြစ်အသုံးရတယ်ဒါပဲတိုက်ခိုက်တာလည်းမရှိဘူးစိတ်ဆိုးတာချင်းလည်းမရှိဘူးစိတ်နာချင်းလည်းမရှိဘူးစိတ်ခူးသွားချင်းလည်းမရှိဘူးသူကိုယ်အဖြစ်ပြောတယ်ဆိုရင်တော့အဲ့ဒါကိုကျွန်တော်အားအဖြစ်အသုံးရတယ်သူများကျွန်တော်ဝေဖန်လာရဲဆိုရင်ငါလိုရသူတို့တို့ဝေဖန်တယ်ဆိုတာငါတို့လိုချင်တဲ့ပုံစံမရသေးလို့ပဲဆိုရပုံစံမျိုးနဲ့ကျွန်တော်ပြုပြင်ယူတယ်ဒါပဲကျွန်တော်လေးတဲ့မကဆုံးကိုစူးစမ်းနေပါတယ်လို့အခုကျွန်တော်ဗီဒီယိုရိုက်နေရဆိုတာလည်းပတ်စံစံတော်လို့ရိုက်တာမဟုတ်ဘူးကျွန်တော်ဝါသနာပါတဲ့အလုပ်တစ်ခုဒါလို့ခုကျွန်တော်ဒီလောကဒီလောကရတဲ့အမှုပညာကျိုးဒီထောက်ကျွန်တော်ပြန်ထည့်ပြီးတော့ကျွန်တော်ပြည်သက်တွေပြည်သူတို့ကိုဘလို့ခွန်အားရှိရစကားမျိုးတွေပေးမလဲဘလို့ပညာပေးကားမျိုးရိုက်ပေးမလဲဘလို့ဖြောဖြီးကားမျိုးတွေရိုက်ပေးခြင်းလဲကျွန်တော်လှုပ်ရှင်တဲ့အဥ္စာတို့ရှားပြခြင်းနဲ့စိတ်နဲ့ကျွန်တော်တရားကိုရိုက်ရှင်ဖြစ်ပါတယ်ဗျဟုတ်ကျေးဇူးပါကျွန်တော်အားပေးပါဟုတ်ပါတယ်ဗျဟုတ်